ရှေ့ကသင်ခန်းစာမှာဆွေးနွေးခဲ့သလိုပဲဒီစုတွေကိုရေးတဲ့ချိန်မှာဒီစုတွေဖြစ်လာဖို့အတွက်ဆိုလို့ရှိရင်ရှေ့က space တွေညီရပါမယ်အဲ့လို space တွေခွာထားတာကို indentation လို့ခေါ်ပါတယ် indentation ဆိုတဲ့သဘောကဒီ statement ရဲ့ရှေ့မှာ space တွေထည့်လိုက်တာကိုပေါင်းထည့်လိုက်တာကိုပြောတာဖြစ်ပါတယ်အဲ့ဒီ indentation ပြုလုပ်ဖို့အတွက်ဆိုလို့ရှိရင်သူ့ရဲ့ editor line 2တွေရှိပါတယ် IDL မှာဆိုလို့ရှိရင်ဒီ format ထဲမှာဒီ internet ဆိုင်နဲ့2လေးတွေရှိပါတယ်အဲ့ဒါဒီစောက်ထဲမှာညွှန်ထားတဲ့အတွက်ကြောင့်ဒီရှင်းပြပေးခြင်းပါတယ်အဲ့တော့ IDL ရဲ့ editor ထဲမှာပါတဲ့ feature လေးကြီးစမ်းကြည့်အောင်ဒီမှာဆရာတို့ကိုကြောင်းရင်များအောင်လို့ဖန်တီးလိုက်ပါအဲ့တော့ format ထဲမှာ format the paragraph ဆိုတဲ့ကောင်ရှိပါတယ်ဒါလေးတွေကိုမညီမညာထားရင်သူပြင်ပေးနိုင်မလားအဲ့တော့ format paragraph အာဒါဆိုတော့ဒီလိုဖြစ်သွားတာဒီကောင်သုံးလို့မရ intent ကိုသုံးမှရပါတယ် format indent region ဒါဆိုရင်သူက intent တစ်ခုရှေ့ကိုတိုးရတာဖြစ်မယ် format detent region ရှေ့ကို space ကိုပြန်တိုးလာဖြစ်မယ်ဒီကောင်ညီအောင်တော့မကြည့်ပေးနိုင်အောင်အဲ့တော့တကယ်လို့ကိုကဒီရှေ့က intent နေမလို့ခြင်းဘူးဆိုလို့ရှိရင် detect region ဆိုလို့ရှိရင်အဲ့ဒီရှေ့က space ကိုပျောက်သွားမှာဖြစ်ပါတယ်တကယ်လို့ intent လိုချင်လာတယ်ဆိုလို့ရှိရင် intent region ဆိုရွေးပြလိုက်လို့ရှိရင်အလိုလို intent ပြုလုပ်ပြီးမှာဖြစ်ပါတယ်အဒီ2တွေကိုအသုံးပြုလို့ရပါတယ်ဒါဆိုရင် VS Code ထဲမှာဘယ်လိုအလုပ်လုပ်လဲ VS Code ထဲမှာတော့ shortcut key နဲ့သွားလို့ရပါတယ်အဲ့တော့ဒီကောင်ကိုဒီတန်းလုပ်ဖို့အတွက်ဆိုလို့ရှိရင် shift နဲ့ tab key နဲ့ခုံလို့ရပါတယ်အဲ့တော့အဲ့လိုခုံရမယ် key ရတော့ shift key plus tab tab အဲ့တော့ဒါက indent လုပ်ဖို့အတွက်ကြတော့ tab key ကိုသုံးရမှာဖြစ်ပါတယ်အဲ့တော့စမ်းကြည့်အောင်ဒီပါဆိုရင် तू ကသူ့ရဲ့ရှိရမယ့် indent မရှိရတဲ့အတွက်အဲ့ဒါပြနေတာကိုတွေ့ရမှာဖြစ်ပါတယ် PRAM လာအဲ့ဒီပါဆိုရင် indentation error ဆိုပြီးပေါ်လာတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ indent မပါလို့ဖြစ်နေတာဖြစ်ပါတယ်ဒီ s ရဲ့ statement ရဲ့အောက်မှာ line set မှာအတိအကျကြီးကျွန်းနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကို intent ထည့်ဖို့အတွက်ဆက်လက်လုပ်ပြီးတော့ tab ခုံလိုက်တာနဲ့အုပ်စုတကြီးရွှေ့သွားတာကိုတွေ့ရမှာဖြစ်ပါတယ်တချောင်းချင်းရွှေ့စရာမလိုပါဘူးအဲ့ဒီအုပ်စုတကြီးကိုရှေ့ကိုပြန်ရွှေ့ခြင်းလေဆိုရင် shift နဲ့ tab key နှိပ်ပြီးတော့ပြန်ရွှေ့လို့ရပါတယ် tab key နှိပ်ပြီးတော့ intent ထည့်လို့ရပါတယ်ဒါ indentation error ဖြစ်ရှင်းတဲ့ဟို hockey league တွေပြောပြတာဖြစ်ပါတယ်အဲ့တော့ဒီလောက်ဆိုလို့ရှိရင်အဆင်ပြေသွားမယ်လို့ထင်ပါတယ်ဒါတော့ internet ဆိုင်နဲ့ view ပြရမယ့် check လေးတွေအနည်းငယ်ရှင်းပြတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်